야, 니후도 엄냐 성 예라나. 때야 니후도 엄냐 성 예라나. 난가 니후도 엄냐 성 예라나. 토 예라나 미야 동반에 다가와. 세안다킹 제도신 피터 무도 비사마 라다 구루 모고 세아로 해야지. 아단도니엔도레고우타이반신비타칼라유데미안노레소무유이시코부도푸묘만쇼아디디그로자도세드나드라띵야워리야루장여기로정도아도마오마테마나야피도니반도라강도카카데초비안예유에메사띵야피도니반도라강 တထောင်း900ကိလေသာအပုဒ္ဒအလောင်းဓာတုဤငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကိုယ်တိကိုယ်ငါအထောက်ကြကုန်သောဒါနသီလစေတနာကံနှင့်တကားဝိပဿနာဉာဏ်သည်မဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့ ညမောက်ပြုလွယ်နိုင်ကြသည်ကိုဖြစ်ကြစေ။ကိုယ်တရားအာယုံပြုတရားနှလုံးသွင်းဖရာရှင်ကိုရောမြတ်ကြီးရဲ့အလိုဆန္ဒတွေသိပြီးတော့ဖရာရဲ့ထံက အမွေကိုတစိမ့်တသေးသာရလာတဲ့အေကမဟာပအနိဒမုဂုဆရာတော်ဖျာကြီးအဘိဇာမာရတဂုရုမုဂုဆရာတော်ဖျာကြီးအတန်းတော်ဉာဏ်တော်တကူရိတ်ထားပြီးတော့ဉာဏ်မီသလောက်တရားနဲ့ကျေသူပြုတယ်ဆိုရင်မကောင်းလားကောင်းပါရဲ့ဗျာနှစ်နံပါတ်ဘုန်းကြီးဟောတာပြောတာအခွက်ကလေး20နဲ့လေလုံးလက်ကင်တင်ပြီးတဲ့ဆရာတော်ဦးတမိတရာကွယ်လွန်ပြီး အမှုရနဲ့တကွာဟောခွက်ပြောခွက်တွေကိုသိချသင်ပေးလိုက်တဲ့အေးဆရာတော်ဦးဓမိတ်တရာမကြခင်ကကွယ်လွန်ပြီးဥဒမသာရာကြီးမကြခင်ကကွယ်လွန်ပြီးပြီးတော့အေကွာမင်းကရွှေတကုံကုန်းကြီးပေါ်မှာဝါတွင်3လဥပုံနေတိုင်းဥပုံနေတိုင်းနှစ်ပေါင်း90ကျော်ဟောနေတဲ့ရှင်မန်းသူရိယအထာကရာကျမ်းကလည်းမလွတ်စင်တဲ့မိုးကိုဆရာတော်ဖရာကြီးရဲ့ဥပနိတ်တရာကို မြဲချေမပြတတိကဟောပြီးတော့လို့မိဘသဖွဲအနိကသင်ပေးတဲ့ဆရာတော်ဦးစနိတလင်္ကာရာရန်ကုန်အဲ့ဒီဆရာများနဲ့တကွာပရိယာပရိပတ်သင်ပေးတဲ့အနန္ဒဂိုင်းဝင်ကျေးဇူးရှင်ဆရာသမားအားလုံးကိုတရားဟောပြီးကျေးဇူးဆက်တယ်ဆိုရင်ကြောင်းတကာကြောင်းမှညာမကောင်းလား ຕົງດາບກະຕິນຍຸດດາກະຕະເວດີແດຈେດູຊິແດປົກກູຈେດູຊາຍາແນ່ລູພະຍາກະຍີດໍອະນັນດາມະເມ່ງຫຸລາເມ່ນມາເດຍາຫົບີປະຄົງລະນະເຕພະວາລະນະລົງງາວາມາດໍກະຊີນິແນລູພິອອງງວຈູກະແດອະນັນດາໄຂວິນຈେດູຊິມວຍມິກະຍີດໍລາຊິນມວຍພາກິນຍີອ້ວສິນແດກະວາ အတိတ်ကြောင့်နေမခင်တော့မြို့တိတိနေတိတိနိုင်ငံကြရောက်တဲ့ချင်းဖုံးရပေါ်မှာရှစ်ဖြာသောပရိက္ခရာစုံစွာဖြင့်ရန်ခံပိတ်ခတ်ထားတဲ့ရန်တကာရမှာကိုရာခုနှစ်ဆယ်နှစ်ဦးနဲ့တကဝအတိတ်နန္ဒကတွေ့ကြုံခဲ့တဲ့ရွှေတော်ရှိသောမျိုးတော်ဘုံကိုဖြင့်ဉာဏ်မီသလောက်တရားနဲ့ကျေသူပြုမယ်ဆိုရင်မကောင်းလား ကောင်းပြီ1385ခုနှစ်တရင်ကျွလာဆန်း10ရက်နေ့အေယာဝီတိုင်းဒေသကြီးဖြတ်ပုံမြို့မိုးကုတ်ဝိပဿနာမင်းကြောင့်ဓမ္မရိပ်သာကြီး၌10ရက်တရားစခန်းဝဲမှာဒီနေ့ဘယ်နေ့ရက်ညတရင်ကျွတရင်ကျွတရင်ကျွ ဘာမှလို့အတိပဲပြန်တော့ယူယူလာအစနေပဲလားအဲ့တော့လောကီနဲ့လောကုတ္တရာပြောတဲ့အစရဲ့ကောင်းခြင်းအလေးရဲ့ကောင်းခြင်းအဆုံးရဲ့ကောင်းခြင်းကောင်းခြင်းသုံးပါလို့မပြောဘူးလားအစကောင်းမှအစကောင်းမှအလေကောင်းမှထပ်ပြောဒါပဲပြောအလေကောင်းမှ
အလုံးကောင်းမှာအလုံးကောင်းပဲเนาะအလုံးကောင်းကြိုးစားကြမယ်ယောဂီသူတော်စင်များယနေ့တရားလာပြီးတော့နားပါတယ်လာပြီးတော့နားကြပါတယ်မဟုတ်ဆရာတော်ဖရာကြီးရဲ့ဥပ္ပနေတရားမူကိုကြိုက်လို့လာနာကြတယ်လေကျုပ်တို့လည်းမဟုတ်ဆရာတော်ဖရာကြီးရဲ့ဥပ္ပနေတရားကိုကြိုက်လို့ငူတစ်ခုနဲ့ဟောမယ်တရားတွေအလုံးမှားပါတယ်မှားတယ်လို့မပြောတော့ငူတစ်ခုနဲ့ဟောမယ်မှားရဲ့လား တဲ့နံပါတ်ယူယူလာဒိဋ္ဌိဖြုတ်ပေးရမှာပဲနှစ်နံပါတ်ယူယူလာပရိစ္ဆာသမုပ္ပါလှည့်ပေးရမှာပဲလားသုံးနံပါတ်ယူယူလာပညာပဒမခွဲရမှာပဲလားလေးနံပါတ်ဘာပါလိမ့်တာဝေခညာဘာပါလိမ့်အေးဒီနေ့ပေးမဲ့တန်ဝေခညာဝတ္ထုဇာလံတပုတ်ကမှတ်တမ်းထုတ်ရမယ်ဆိုရင် အတွဲတူမအပြည့်တူမယ်ဘာပါလိမ့်အတွဲမတူရင်အပြည့်တူပါမလားဟုတ်တယ်အဲ့ဒီတန်ဝါညာပေးပါမလားအဲ့ဒီတန်ဝါညာပေးမယ်ငါးနံပါတ်ယိုယိုလာသစ္စာဆိုင်ရမှာပဲအဲ့ဒီငါးချက်ဆိုမေတော်တို့ဘုဒ္ဓမူပါလိမ့်သာသနာဒါယကကြီးတို့ဘုဒ္ဓမူပါလိမ့်မဟုတ်ဘူးနဲ့မဟုတ်ဟောမယ်မှန်ရလားဝတ္တဟိနဲ့ငါပြည့်ဖေဟာကောင်း ပညာအနေနဲ့လေဘာလို့ကောင်းပညာအနေနဲ့ပတ္တမအနေရတော့ငပိရလည်းကောင်းတာပဲဝတ်သားရင်လည်းကောင်းတာပါပဲမှန်ရဲ့လားအေးအေးအဲ့ဒါဟုတ်လားကျုပ်တို့ကဝတ်သားမရှိငပိအနေနဲ့စားမှာငပိမရှိရင်ရေစမ်းစားမယ်ရေလည်းမရှိတော့ဘူးဆိုတော့ဥုံဆန်းလို့ငါပြောဥတိုင်းစားမယ်ကျုပ်တို့မူတော့အပြတ်မခံ ဒါဥဒေသိနာကျုပ်ကပြောတယ်ဥတ္တရာကြီးတယောက်အာကိုရမှာပဲဟုတ်စိတ်တာချအသက်တည်ခံသွားမယ်မူမပြတ်တော့ဘူးမှန်ရလားဟင်းမရှိပါနဲ့စားမယ်မပြောဥတိုင်းလေဒီမပြီးရပါလာဗျာမပြီးရောကသားမရှိရေစမ်းစားအဲ့ဒါမှမရှိနောက်ဆုံးမပြောဥတိုင်းစားမယ်ရတယ်မပြီးရောစားမသိဘူးရတယ်အဲ့အဲ့ဒီလိုပါနှစ်ယောက်ရှိရင် ရှိတယ်လို့နဲ့ဟောသွားမယ်ငူနဲ့ပဲဟောသွားမယ်မှန်ရလားဘာတို့မှမဆောင်ဘာတို့မှမပြောင်းဘူးငါစတ္တတန်ခါယရနာတင်းတယ်လို့ပဲဟာထိုးတွေဝိသုပ္ပါဒီပြောက်တဲ့ပြက်သွားတဲ့အတွက်ပြန်ပြင်ရပါတယ်အဲအဲ့ဒါကျုပ်တို့ရဲ့ဒီလိုပဲအားလုံးဒီလိုပဲရောတော့ပေါ်တော့ရောတော့ပေါ်တော့လုတ်သွားရင်ဆရာတော်ကြီးကငူကပြောက်တော့မယ်ဖြစ်နေပြီစက်ဝိုင်းကနောက်ပြရှိရင်ဘယ်လိုလုပ်ရမလဲလှည့်ကြည့်ရ
ไม่จ่ายเปียมาเนี่ยใช่มั้ยเนาะไม่จ่ายเปียเนี่ยโจ้ไอ้หมูเว้ยห่อมามาตัดหน่อยบ่ฮอดละหลุไม่รู้เนาะลาแกงาบอกตาลาไปฮอไปคนน่ะตันนี่ลาแกอาตาลาแกชาตาลาแกมันไม่ยุ่งนี่ลาซันเนี่ยอสังขะเลยตลอดดีเนี่ยมาอะห่อมาเนี่ยมาเนาะตัดหน่อยดาเลียปฐมานี่ไม่ပြောတာပါตลอดเปียอกาดิเนี่ยเห็น มหังอนิกิเทหอมาพี่แม่เนาะบะเนเฉ่หอมแม่นิพพานเนี่ยนี้ซုံးอ่ะบาบาเลยติสสาผีบีผีบีผีบีผีรอผีบามาผีแล้วอยู่ซะยังตอลูกบานิพพานนี่ว่านิพพานนี้ซုံးอ่ะบดุบาเลยติสสาบะเนปาติสสาทุกขตมุริยะบะเนปานิโรธเมฆะบะเนปา เนี่ยๆๆๆบ่าวเว้ยทุกข์เนี่ยตมุริยะที่ยูๆอกองติสสาละอลองติสสาละอหุติสสาละอปุติสสาละเมฆะเนี่ยนิโรธที่อลองติสสาละอกองติสสาละทุกข์ซะไว้เนี่ยมาบะนะปาเยบาติสสาเนี่ยบาติสสาตมุริยะติสสาเนี่ยตมุริยะยูๆละซินเยจ้องเว้ยล่ะ ทุกข์ยูโยละซินเยจ้องเว้ยล่ะซินเยจ้องเนี่ยโจเจยโจซินเยจ้องเนี่ยซินเยจ้องโมโกเสียรอพะยี้อ่ะติสสาสวายเนี่ยมาบะนะปายี้สวายไม่มีฮ้อละพุ่นญาโยยละแห่จี้อ่ะมาเว้ยล่ะดีปลิ่นตัดถ่าเลยแห่จี้อ่ะมั้ยเสียรออี้หมู่ว่าละหม่านล่ะเมฆะเนี่ยนิโรธสุราเมฆะสุรายูโยละขี้มันล้ํามาเว้ยล่ะนิโรธสุรายูโยละอี้นี่น่ะเว้ยล่ะ
အဲ့အဲ့ဒီပုတ်တစ္ဆာနှစ်ပါးကအပုတ်တစ္ဆာလားအဟုတ်တစ္ဆာလားဟုတ်ပြီဘဝတစ်ယောက်တတန်နေရာလုံးမှာနေရသေးခဲ့တာ၄ပါးနဲ့နေခဲ့တာလား၂ပါးနဲ့နေခဲ့တာဘာတစ္ဆာနဲ့ဘာတစ္ဆာမေဃနဲ့နေရောရယူယူလားအလုံးနဲ့ရှားမှာပဲလားမရှားဘူးခင်ကဝါလူသဲမုံမြတ်မကပွန့်သွားတဲ့ဖရာတိုင်းဖရာတိုင်းဟာ အရှိနဲ့အတိနဲ့ကြိုက်သွားလို့မေကနဲ့နိရောဓခေရောက်သွားတဲ့နှစ်နဲ့နှစ်နဲ့ပေါင်းဘယ်နှပါးနိဗ္ဗာန်ဝင်တော့ဘာဝင်နိဗ္ဗာန်ဝင်တော့၃၀ဓမ္မဝါလွတ်မြောက်သွားတာပူလောင်လာလိုက်အေးချမ်းလာလားအေးချမ်းပါဘုရားအေးချမ်းကြီးတို့အေးချမ်းလာလားတရားနာလို့ပဲလားနာလို့ပါဘုရားအေးချမ်းကြီးတို့အေးချမ်းလာလားတရားထိုင်လို့ပဲလားနာလို့ပါဘုရားဟုတ်ပြီအေးချမ်းကြီးတို့အေးချမ်းလာလားသစ္စာလေးပါးရလို့ပ
ဒုက္ခပြဒုက္ခပိုင်းခြားသိရမယ်လို့မိုးကိုဆရာတော်ဘာကြီးဟောခဲ့မဟောခဲ့ဒုက္ခသစ္စာယနေ့အလုံးတူရောယူကျုပ်တို့သွားလာနေတယ်ဖြစ်တာလဲဘာပါလိမ့်ပြတ်တာလဲဘာပါလိမ့်ဟုတ်တယ်ဒုက္ခဆက်စုပ်တာခါအတုံးမကြတာသစ္စာကမှန်ကန်တာဒီခန္ဓာတရားနာတရားထိုင်နေချိန်မှာလာတာချောတယ်ချောတာကြီးမလိုဘူးဒီခန္ဓာကိုမတရားဘူးအရေးကြီးတယ် ဒီခန္ဓာကိုမတရားဘူးအရေးကြီးတယ်ဘဝတစ်လျှောက်တဏှာရလုံးကတရားတော်ထိုင်ရင်ညောင်းမယ်တဲ့ဒုနာတယ်အဲ့ဒါညာတာမညာနဲ့မရဘူးနော်ဒုက္ခနဲ့သမုဒိယတရားနာပြီးထိုင်ပြီဆိုရင်ဒုဟာဆက်ဆုပ်တာခါအတုံးမကြတာသစ္စာကမှန်ကန်တာဆက်ဆုပ်เสียအတုံးမကြတာမှန်ကန်တာဘာပါလိမ့်ခန္ဓာဘာပါလိမ့်အဲ့ဒါကျုပ်တို့ကဘုန်းကြီးတို့လွတ်သွားတာနမအဲ့ဒီခန္ဓာမရလို့ငိုရဲလူတွေအများကြီးပဲနောက်မှပြ
ဒီဝါတော့လွတ်ပြီးတော့ထင်တာခုနှစ်ဆယ်ကျော်မှများကံကောင်းနေဦးမလားမသိဘူးမကောင်းပါနဲ့ကတော့ဝဲနဲ့တောင်းပါပါတယ်အပုမရဲ့ပြောလိုက်ချင်တာနော်ငါလည်းပုတ်နေလို့ဟာမရှင်းလားဟဲ့ဒုက္ခဒေသဆင်းရဲခြင်းအမှန်တရားဖြစ်ဒုက္ခပြတ်ဒုက္ခပန်းခြားတရားမယ်လို့ဘုရားဟောခဲ့မဟောခဲ့မဟုတ်ဆရာဖေယျဒီတရားဟောခဲ့မဟောခဲ့ သမုဒိယသစ္စာဆင်းရဲကြောင့်အမှန်တရားတဏှာလောဘပယ်ရမယ်လို့ပြောခဲ့မပြောခဲ့သစ္စာပါဘုရားတဏှာလောဘယူယူလာဆင်းရဲကြောင်းပဲလားဆင်းရဲပါဘုရားဒါနနဲ့ပယ်လို့ရပါမလားပယ်ရပါဘုရားဒါနနဲ့ပယ်လို့ရပါမလားပယ်ရပါဘုရားဒါနနဲ့ပယ်လို့ရပါမလားဒါနနဲ့ပယ်လို့ရပါမလားဟုတ်တယ်အရှိဖြစ်ပြအတိမဲ့နဲ့ပယ်မှသာနဲ့သမုဒိယနေပတကြောတောကတိအိမယ်ဆိုတာမှန်မှန်ရှင်းရှင်းလား ရဟောတာလားဖြစ်စဉ်ကြိုက်ပဲလားမေဃသစ္စာဒုက္ခသစ္စာကြီးချုပ်ကြောင်းသမှုရိယသစ္စာပြကြောင်းအကျင့်မှတရားမဲ့ခင်၅ပါးရှစ်ပါးပွားများမဲ့တရားဆိုတာအများဟောခဲ့တာလားဖះဟောခဲ့တာလောကိမဲ့ခင်ဘယ်နှပါးဘယ်နှပါးပညာမဲ့ခင်ဘယ်နှပါးသမာဓိမဲ့ခင်ဘယ်နှပါးမထောင်ကြီးလို့လက်ဆက်လိုက်တာအလုံးပေါင်းလိုက်တော့ဘယ်နှပါး လောကုတ္တရာမေကင်နာလောကီမေကင်လားအဲ့ဒီလောကီမေကင်ရထားတဲ့ပုဂ္ဂိုလ်ကအမှန်မဲမြင်သေးတယ်မအေးသေးဘူးအမှန်တော့မြင်သွားပြီတမာဒိဋ္ဌိဟုတ်ဗျအမှန်မြင်သွားပြီဘာမှမက်လောက်เสียမရှိဘူးကိုတင်ဝင်းကြည့်ကိုတင်ဝင်းအဲ့ဒီမေကင်၅ပါးရောက်သွားအားလုံးကိစ္စကြီးမက်လောက်เสียမရှိဘူးဒါမှမဟုတ်သိအိုသွားရင်မက်လောက်เสียမရှိဘူးနောက်ရမှာဟောမဒီနေနဲ့ဖွားလိုက်ဦးမယ်နော် တို့အမှန်မဲမြင်သေးတာသူကနေရော့ဆိုက်ပြီးတော့အဝေးကြီးကြံသေးတယ်နောက်ဘယ်နှပါးထည့်မလဲခမရတို့ထောင်တာ၃နဲ့၅နဲ့ပေါင်း၈ပါးကျုပ်ကဘယ်တော့မှထောင်မှာမဟုတ်ဘူးတည်တယ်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 တိုက်ဆရာလေးဘောတင်းလာတာလေမြတ်စိမ့်စတ်ထုတ်ကလေးလာမလဲသူကိုဖုံးကျွဲလူညာကြီးရဲ့လာမလားခမရတို့ထောင်တာကျုံထောင်ကျုံထောင်တာဘယ်နှပါး แม่กินเป็นน่ะป่ะใช่ป่ะอะแล้วลกิแม่กินน่ะลกุตระแม่กินครับเอริโดมาแม่กะปัญญาตะไก่มตาแม่กะแม่ดิตะไก่ตะไก่มตาผิดอีไอ้แม่ตะไก่จ่าดาปู่ราละเอราล่ะใช่ป่ะเบลูจะตะเลยดาไม่รู้ล่ะรู้ป่ะเห็นไหนเห็นไหนเอรายูยูล่ะแม่จ่าดาเวจ่าไรจ่าดาอีจันน่ะยูยูล่ะแม่จ่าดาเวหุบีนานไหนนานๆอีเนี่ยดายูยูล่ะแม่จ่าดาเว စားတိုင်းစားတိုင်းလောဘဒေါသကိဉ္စီအင်းရတာယူယူလာမက်ကြတာပဲ။ထီတိုင်းထီတိုင်းအင်းရတာယူယူလာမက်ကြတာပဲ။တ
တိတဲ့စကားလုံးတိုင်းစကားလုံးကအေးမြတာယူလာမဲ့ကြတာပဲဘယ်နှပါမှုလို့ပါလိမ့်ဟုတ်မဲ့ငါပါရပြီလားမရဘူးလားရတယ်ပြီဟုတ်လားမဟုတ်လားမသိဘူးတို့အတိညာတော့ရတာပေါ့ဗျာနော်အတိညာတော့ရသို့တော့အပွားညာအပယ်ညာနဲ့ရဖို့တော့အရေးကြီးတယ်ဘုန်းကြီးဟောတော့အတိညာတော့မရဘူးလားအိန္ဒိယနဲ့အိန္ဒိယနဲ့ဓမ္မယူလာဘေးရကောင်းဟုတ်တယ်မေတော်တို့ရဲ့အသေးချမ်းပါဒီဘုန်းကြီးကောအသက်လက်86နှစ်ရှိနေပါဘူးကိုကဘုန်းကြီးအိုကြီးဟောနိုင်မယ်မထင်ပါဘူးလေဟောပြပါမယ်ဒီနေ့အစမလို့ပါမလောင်းဘူးဆိုရင်လည်းရင်ကွဲအောင်ငူတယ်ငူတယ်ဆိုတာဟောပြပါမယ်ရပါတယ်နော်ဟုတ်တယ်အမွေကောင်းတဲ့နဗျာနီယာယုံရဒုထောက်ယုံလာဟိုနဝဖင်ပြတော့ကြိမ်မကူအငူတော့မတက်ဘူးလေနော်ဆိုရင်တတိရှိတဲ့ပုဂ္ဂိုလ်ကဝိုင်းနေရဲ့အသေးခံတာဒီနေ့အစဆိုနေတော့ရှော့ရထားပါဗျာမဲခင်ငါးပါးကအမြင်မှန်ယုံပဲရှိသေးတာမအေးသေးဘူးမေတော်တို့နည်းနည်းလေးတိုးလိုက်စမ်းပါငါးနဲ့သုံးနဲ့ပေါင်းအဲ့ဒါလောကီမဲခင်လားလောကုတ္တရာမဲခင်လားဟုတ်ပြီလောကအဲ့ဒီလောကုတ္တရာမဲခင်ရပြီဆိုလို့ရှိရင်ယူယူလာနိရောဓဆိုင်နေတာပဲအပီးဆိုင်တာလားတည်ငါဆိုင်တာလားမေကကနိရောဓခေါ်တယ်သမုဒိယကဒုက္ခခေါ်တယ်လေသူတို့လေဟုပေါ်လိုက်တော့သစ္စာဘယ်နဲ့ပါလောကီသစ္စာဘယ်နဲ့ပါဘဒုနဲ့ဘဒုဩဒုက္ခိုင်မရမယ်ဒုက္ခိုင်မရမယ်ဒီဒုက္ခရိုက်တဲ့ဒုက္ခမဟုတ်ဘူးရိုက်တဲ့ဒုက္ခမဟုတ်တရားပြတဲ့ဒုက္ခနော်ရှည်လိုက်လားဟာဘယ်လိုဖြစ်အင်းဓမ္မဟုတ်တယ်ဓမ္မမိပါလောကီသစ္စာဘာသစ္စာနဲ့ဘာသစ္စာလောကုတ္တရာသစ္စာနှစ်ပါးဒုထောက်လို့ရပါမလားမရပါဘူး။ဘာဖြစ်လို့ဆက်ဝိုင်းနေမရှိလို့ဘာပါလဲ။အဲ့ဒါကကျုပ်ကငါအတန်နဲ့ပြောရမှာခမရတို့ကညံနဲ့သိအောင်ကြိုးစားရမှာ။ရှင်းရရှင်းလား။ရဟောတာလားဖြစ်စဉ်ကြိုက်ပဲလား။သူ့เจ้าကအเจ้าပါရဲ့လား။အဲ့ဒါဘာလုပ်တာလဲလို့ဆိုရင်နိဗ္ဗာန်သွားတဲ့ခီးမှာခြေစင်းလေးချလိုက်တာ။တရားတစ်ခုချမယ်ဆိုဖော်ပြရှင်းမနဲ့ဘယ်နဲ့တရားခိုင်မမလား။တိုက်တခုဆောက်တယ်ဆိုဖော်ပရင်းညမအောက်ကမလင်းနဲ့ပဲနဲ့ခိုင်မမလားရှေ့ဟောမဲ့တရားခိုင်အောင်လို့ခြေစင်းလေးချလိုက်တာဆိုတော့မမှန်ဘူးလားမှန်ပါဗျာဘယ်နှမနေကုန်သွားကုန်ရင်တော့ကုန်တယ်ကိုတင်မဲခဲ့ကြည်ရကြည်ရပြောလို့မပြောတယ်ကြည်မနေနဲ့ကျောင်းကျော်သူနိုင်တော့ကြည်ကျုပ်တယ်ပြောတာမဟုတ်တော့သူဘာလို့ဖြစ်နေမသိဘူးလားငါသူတော့မပူရပါဘူးစိတ်ချပါမပူရအောင်တစ်ဆက်ကတော့မပူရအောင်ကျုပ်တို့မူနဲ့ဟောမှာတဏှာကြီးရင်ရမှာပဲကျုပ်လည်းသက်သာတယ်ခမည်းတော်လည်းသက်သာတယ်တဏှာကြီးကကြော်သွားကျုပ်လည်းပင်မနဲ့ခမည်းတော်လည်းပင်မနဲ့မှန်ရဲ့လားဘုသူချခဲ့တဲ့မူတော့ဟိုဆရာတော်လို့မပြောနဲ့ဝိသေသခွဲဘယ်ဆရာတော်ပါလိမ့်စုံုံပြောစမ်းပါမောကဝိပဿနာစောင့်ဝိုင်းကြီးတဲ့ဆရာတော်ဖရာကြီးပြောစမ်းပါခန္ဓာဖြစ်စဉ်စဝိုင်းကြီးရေးသွားတဲ့ဆရာတော်ဖရာကြီးပြောသားမှာခမည်းတော်မိမာဆိုလို့တခုဖြစ်မှာဆိုတော့ဖုံးထက်နေတာဖုံးတရားမလဲဘူးဟောတက်ကဒွေပညာသား52နှစ်ရှိမလဲဘူးတော့ကြောင့်မိမာဆိုလို့ပြန်ပြန်ထပ်ပေးနေတာပါကျေးဇူးရှင်မြင်လို့ပြနေတာပါရှင်းရှင်းလားကျွတ်တို့တလုံးမတက်ဘူးသူတင်လို့ကျွတ်တို့တက်တာလူတက်တော့တာသူတို့နောက်ခံလိုက်ပြီးတော့ကျွတ်တို့ကမမှအောင်ထိန်ပြီးဟောတာပါသူတို့ကဘယ်မိမဟိုကယန္တာတရားပုထုဇဉ်လေဟိုကကိလေသာကုံတရားကိလေသာနဲ့လူးနေတာလေအဝိကြီးပဲအဝိကြီးသို့တော့အာလုံးမပြောက်ပြက်အောင်တော့ထိန်ရမယ်ဆိုတာမှန်မှန်မှန်ပါဘုရားခင်ဗျားတို့အပယ်လေးပါးမကြောင်ထိန်တာဘယ်သူတို့ဒီစကားဝိကြီးဖြစ်မှမဟုတ်လားဘယ်သူတို့ထိန်လဲဆရာတော်ဥဒေဝိညာခင်ဗျားတို့အပယ်ကြတို့ဒုက္ခရောက်မှဆိုတော့အပင်မခံပြီးတော့သူနာဆောင်ရွက်ပေးတာအဲ့တော့ခမည်းတော်ကလည်းအတတ်နိုင်သူဥဒိဝိသားကိုတဏှာပါဘယ်လိုတဏှာမလဲစကားမပြောနဲ့ဆိုမပြောရင်အဲ့ဒါတဏှာတာစကားမပြောနဲ့ပြောရင်အဲ့ဥဒိဝိသားကိုနှိပ်စက်တာနောက်နေ့မှဆက်ပြောမယ်မပြောတော့ဘူးနော်ဒီလောက်နေ့ဆိုတော်တော်လေးမိတော့သားပါပြီပြောတော့ပြောပြောနည်းနည်းပါးပါးပြောတရားကိုအထုတ်ကြပါကြိုးစားကြပါမှန်ရဲ့လားကဲဒါမင်းတင့်နေပါဟောကြားသူနိုင်ရကြုံလို့မရဘူးနော်နိုင်ရတော်ဟူရညာဗာပြီးမယ်လို့ပြောအတွေးတူမအပြေးတူမယ်ဘာပါလိမ့်အတွေးတူမအပြေးတူမ30ဒုံမှာရတဲ့ပုဂ္ဂိုလ်တွေဘာရတာလဲ
khanda ya de pauku ri ya ma ti ma ma chao hu la chao da la a cha chao na putu tin me la e da bo bya khmyar lu chu tu ran chao ni ba ma na ma le ne na khali che khali ri a kong ta leisan ni de ti ma chao de lu ri ywe tu ro a tai san chao chao da chu tu a ba chao chao da be lu yo chao ein ni ya ma la yait da la ma yait da la ma la ti ya na ma la ti ya ma na ma la ti ya thai ya ma la ဒါပဲဇာလံကဒါပဲပြည်တိုင်းတော်လေးဘလို့ချကြအောင်လားထောင်ရက်ပဲကြားမယ်မှန်ရဲ့လားကဲဒါမဲ့ဟောကြစို့ဒုတ်လှည့်ပြီးတော့ဘုဒ္ဓလှည့်ဒိဋ္ဌိဖြုတ်ဖို့အလဲဘုဒ္ဓလှည့်ပါလေဟဲခုမှစမယ်လေ तू ကကြော်ချင်းနေပြီကြော်ချင်းကွက်ကြော်မရိုက်နဲ့မရဘူးစနိုက်ကြော်လာမလုံးနဲ့မဲမရဘူးကွက်ကြော်မရိုက်နဲ့မရဘူးနော်ဒိဋ္ဌိဖြုတ်မယ်ဒိဋ္ဌိဖြုတ်တော့ဒီနေ့အသာလေးခွက်နဲ့မဟုတ်ဖွယ်နဲ့ဆိုဒီလိုလေးလှုပ်လိုက်မယ်လေဒါဘုဒ္ဓလေးပါလေဇကားလေးနည်းနည်းချောဒါဘူးလေးလဲဟေ့အဝိဇ္ဇာလေးဟေ့ဘုဒ္ဓလေးမဟုတ်ဇကားချောလေးဒါဘူးလေးလဲဟေ့အရာထမသုံးကြလားလေအကျုပ်ကတော့ပိသသုံးဒါဘုဒ္ဓဝါလေးဘုဒ္ဓဝါလေးအဝိဇ္ဇာပစ္စည်းကဘာပါလေဩအဝိဇ္ဇာပစ္စည်းအသင်္ခါရဆိုတော့အဝိဇ္ဇာယူယူလာချုပ်သွားတာပဲလားချုပ်မှသိရောယူယူလာတတ္တရဒိဋ္ဌိစင်တာပဲလားဟုတ်တယ်အစားထုတ်မှသိရောယူယူလာဥစ္စေတာဒိဋ္ဌိစင်တာပဲအဝိဇ္ဇာကပုဂ္ဂိုလ်လားဓမ္မလားသင်္ခါရကပုဂ္ဂိုလ်လားဓမ္မလားပုဂ္ဂိုလ်တတ်တော့ဓမ္မပဲသူတက္ကဒိဋ္ဌိမစင်ဘူးလားတမင်ဆရာသမားဟောလိုက်တော့ညာတပရိညာအသိနဲ့မစင်ဘူးလားမေတော်တို့အားလုံးညောင်တော်များကကြိုးစားရင်တိဏနဲ့အတိနဲ့စင်အောင်ကြိုးစားရမယ်ဆိုမှန်မှန်အဲ့ဒီတော့မှဗဟာရချင်းဆိုမကဒိဋ္ဌိစင်မိတာနိဗ္ဗာန်ပို့မယ်ဆိုတဲ့အဓိပ္ပာယ်မှန်မှန်မှန်တမင်ဒီထက်မှတိကွက်တမှာဘယ်နှလုံးပါလဲဘဒုနဲ့ဘူပါလဲအဝိဇ္ဇာနဲ့သင်္ခါရဆိုတော့သင်္ခါရကအကြောင်းလားအကျိုးလားသင်္ခါရအကျိုးဆိုသူ့အထက်ကဘဒုပါလဲအဲ့ဒီအဝိဇ္ဇာဓမ္မပဲဆိုအကြောင်းပေါ်ညာရှိရင်ဝီစီကိစ္စမစင်ဘူးလားမစင်ပါဘူးခင်ဗျာအကျိုးတဲ့ပုဂ္ဂိုလ်တော်မြန်ဒိဋ္ဌိမစင်ဘူးလားမစင်ပါဘူးခင်ဗျာဒိဋ္ဌိဝီစီကိစ္စပဟာနိနာဗဟိနာပါယကမနောတတ္တခတ္တုပရမောသောတ္တဘာနောနာမဟောတိလို့ဖယားမဟုတ်လားမဟုတ်ပါဘူးဒိဋ္ဌိနဲ့ဝီစီကိစ္စအတိနဲ့စင်ယူယူလာစုလာသောတ္တဘာမဟုတ်ပါဘူးဗာဒကားပိတ်မစင်ပါဘူးအိမ်နေလို့ပိတ်ထားလားဓမ္မယုံလာလို့လားမဟုတ်ပါဘူးဓမ္မယုံလာလို့လားတရားနာလို့လားတရားနာလို့လားတရားထိုင်လို့လားဒီလိုဆိုရင်ဖြစ်စင်မကြိုက်ဘူးလားမှန်လဲမမှန်ဘူးလားအေးအကြောင်းမယုံကြည်အဟေတုကဒိဋ္ဌိဘာပါလိမ့်အကျိုးမယုံကြည်နတ္ထိကဒိဋ္ဌိဘာပါလိမ့်အကြောင်းအကျိုးမယုံကြည်အကရိယာဒိဋ္ဌိဘာပါလိမ့်ဒိဋ္ဌိပေါင်းဘယ်လောက်ရှိ62ပါဘယ်လောက်ပါလိမ့်ခုပန်တပါးကြပါ6ပါးဖြစ်သွားပြီမตายရဲ့အဲ့လိုပြောလိုက်ချင်တာပြောမကောင်းဘူးဟုတ်တယ်ဒါလေးတော့မေ့ဒါဗီဒီယိုကတော့ပြန်မလွတ်ချီရအောင်နော်နော်ဘယ်နှမရှိသွားလဲအလကားစကားမဟုတ်ဘူးဘယ်လိုတိတိကိုယ်စိတ်ထဲမှာအတိနဲ့ဆင်အောင်ဟောပေးတာမှန်ရဲ့လားဟုတ်ပြီကောင်းကောင်းပြီသင်္ခါရပစ္စည်းကဘာပါလဲဝိညာဉ်ဆိုတာပါဠိလိုမြန်မာလိုယူလာဇာတိပဲလားအော်ဇာတိသင်္ခါရဝိညာဉ်ပစ္စည်းကဘာပါလဲ။ရုပ်ကဘယ်နှပါ။နာမ်ကဘယ်နှပါ။ပေါင်းလိုက်တော့ခန္ဓာဘယ်နှပါ။ရုပ်နာမ်လို့သာပြောတယ်တကယ်တမ်းကျတော့ယူယူလောင်တာခန္ဓာ၅ပါးပဲလား။အဲ့ဒီခန္ဓာ၅ပါးကသူ့အတိုင်းမနေဘူးဒီတိုင်းတရားမှန်တာတရားမထိုင်တဲ့ပုဂ္ဂိုလ်ကဆက်လျှောက်တော့မှာ။နာယုတ်ပစ္စည်းကဘာပါလဲ။တလာယနာတယနာဆိုခန္ဓာထဲမှာအာရုံ6ပါးရှိတယ်လို့ဖះမပြောဘူးလားမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတာယူယူလာအာရုံ6ပါးပဲလားမောဟရှိတာကခန္ဓာထဲရှိတာလားတရားမနာတရားမထိုင်တဲ့ပုဂ္ဂိုလ်အဲ့ဒီအာရုံ6ပါးထိမ့်မမလားတရားနာတရားထိုင်တဲ့ပုဂ္ဂိုလ်မသိမှုမတော်ဘူးဆိုတာယူယူလာထိမ့်တာပဲလားဘာဖြစ်လို့ထိမ့်တယ်လဲဆိုတော့မနေ့က7ပါးတိလာယူထားတော့ငါတိတဲ့နဲ့နေတဲ့ပုဂ္ဂိုလ်ဆိုပြီးကိုယ်ကိုယ်လည်းဆင်ញင်လိုက်တယ်ထိမ့်လိုက်တဲ့အတွက်အဲ့ဒီနေရာမှာအမတန်မှအကြောင်းကျူမျှတယ်ဆိုတာမမှန်ဘူးလားမှန်ပါဘူးခင်ဗျာဟုတ်ပြီနာယုကလာလိုက်တာတတ်လိုက်ရင်နာဖြစ်သွားတယ်အဲ့ဒီတတ်လိုက်ရင်နာကြာနာဆက်ဘယ်မှာရှိတာလဲလို့မြည်တော့ခန္ဓာထဲရှိတာဘာပါလိမ့်မှန်ပါဘူးခင်ဗျာကို
ကိုမျက်စိကိုဆင်ကြီးရမှာမှန်ရလားကိုနာကိုဆင်ကြီးရမှာကိုနှာခေါင်းကိုဆင်ကြီးရမှာအဲ့လိုဆိုရင်တလိုက်နာအနံ့ရလိမ့်မယ်ကိုမျက်စိကိုမှမဆင်ကြီးတလိုက်နာပစ္စည်းပါပါလေဖတ်တာဆိုတာပါဠိစကားပါဠိစကားမြန်မာစကားပြောတော့စက္ခုတံဖတ်တာဘာမှလို့ပြောယူယူလာတွေ့ထီပေးတာဘဒုနဲ့တွေ့ထီပေးမြန်မာစိနဲ့ဆိုင်နဲ့တွေ့ထီပြီးတာယူယူလာအကြောင်းနဲ့ပါပဲလား မျက်စိနဲ့ဆိုင်နဲ့တွေ့ထီပြီးတာယူယူလာအကြောင်းနဲ့ပါပဲလားမြင်စိတ်ကလေးကယူယူလာအကျိုးတော့ပါပဲလားအေးဒါမင်းအကြောင်းအကျိုးဆိုတာမမှန်ဘူးလားမှန်ပါဘူးအကြောင်းနှစ်ခုကြောင့်အကျိုးတစ်ခုမပေါ်ဘူးလားပေါ်ပါဘူးခုဒီနှစ်ခုနဲ့ကြည့်တော့အကြောင်းနှစ်ခုကလည်းယူယူလာဒုက္ခပဲလားမှန်ပါဘူးနှစ်ခုတည်းကြည့်တော့အကျိုးတစ်ခုကလည်းယူယူလာဒုက္ခပဲလားဟုတ်ပြီဖတ်တာပစ္စည်းပါပါလေမှန်ပါဘ
ူးနေပြီနတ်ဘူးနေပြီဖြည်းဖြည်းလေးခံစားတော့ပါပါလိမ့်ဟုတ်ပြီမပြောမယ်လေဖီလင်ဖီလင်ဟုတ်မလီကောင်းတာခံစားတာဒုက္ခဝေဒနာမကောင်းတာခံစားတာဒုက္ခဝေဒနာအလယ်အလတ်ခံစားတာဥပေက္ခဝေဒနာဝေဒနာဘယ်နှမျိုးပါလိမ့်မှန်လဲမမှန်ဘူးလားအဲ့ဒီဝိညာဉ်၃မျိုးတည်းမှာဘယ်ဝိညာဉ်အဆိုးဆုံးလဲ။ဘာပြောမှန်းမသိဘူး။ဖြည်းတာဖြည်းအလုံးနှမလူများဖြည်းဖြည်းတဲ့လူကိုမနဲ့ကြရင်ဘုံကြီးကော်ပြီးတိုက်မယ်။မဖြည်းတဲ့လူစကားမပြောတော့ဘူး။ဟုတ်တယ်မဖြည်းလူကဒါသူသိတာသူဖြည်းတာဖြင်းပေးရမှာဘုံကြီးတောင်းမှာ။ဒုက္ခဝေဒနာကခံစားတယ်တဲ့။သိပါတယ်ဗျာ။လူတိုင်းသိပါတယ်ခင်ဗျားတို့ကျုပ်မစောစည်းလို့မဖော်တာပါ။ဒုက္ခဝေဒနာခံစားတယ်ဟေးမင်းငါဘာကောင်းအောင်မေးလဲကွာအဲ့ရက်တော့ပြောဒုက္ခဝေဒနာ तू ပြောနေတာလေဒါလည်းသိတယ်တကယ်ခက်နေတာဖမ်းလို့မရတာကဥပေက္ခဝေဒနာသိခက်တယ်တော်တော်ကိုခက်တယ်ဥပေက္ခဝေဒနာဖမ်းမကြရင်လွတ်သွားရင်အဲ့ရက်ထဲပြောရင်ငရှင်ဖမ်းတယ်လို့ပဲငရှင်ဖမ်းရင်ဘယ်လိုဖမ်းဖမ်းရင်တော့ဖမ်းဗျာဟုတ်လားနော်ဟိုဖမ်းခက်တယ်ပေါ့ဗျာနော်ဥပ္ပခာဝနာဒုက္ခဝနာဖတ်လို့တိတ်လွယ်နောက်တည်ကျသင်ပေးပါမယ်ဒုက္ခဝနာဖတ်လို့တိတ်လွယ်လာအဲ့ဒီဥပ္ပခာဝနာပါကိုကကြံပြီးသူကပြီးသွားပြီကိုကဖတ်မလို့ကျော်သူကပြီးသွားပြီပြီးသွားပြီနာဥပ္ပခာတိတ်ကြောက်เสียကောင်းသူအဆိုးဆုံးပဲခင်ဗျားတို့ဆိုတာကာယကံဝစီကံဆိုးတယ်လို့ပြောတယ်မဆိုးပါဘူးမနှောကံအဆိုးဆုံးပါအဲ့ဒါကြောင့်ဖယားကလည်းယဟန်ဒီကိုရမ်းဝင်တဲ့နေအောင်သူဖယားမနှောတော်ရီအနာပတ္တိတဲ့မနှောနဲ့ကြံလို့ရှိရင်လွတ်စေတဲ့မနှောနဲ့ကြံလို့တော့ပါမျိုးဆိုဖုံးတစ်ပါးမှကြံမှာမဟုတ်ဟိုကနောက်နေ့မှဟောမယ်နော်ဟောမယ်ပြောင်းဟောမယ်ရတယ်တတ္တိရှိတယ်တော်တော်ရှိပါတယ်တော်တော်ရှိတယ်အမှန်တိုင်းပြောပါမယ်ဖယားကိုယ်တိုင်ပြောကြုတ်ပါအောင်မပြောရဘူးနော်ဒီမနှောကထိလိုက်ရင်ကာယကံကိုစီကံပြီးသွားရောအဲ့ဒါကြောင့်ဆိုးလွန်းတော့ဖယားမနှောတော်ရီအနာပတ္တိတဲ့မနှောနဲ့ကြံတဲ့အလုပ်မှာလူတွေမှလားကာယကံဝစီကံမနှောကံကျုပ်လက်ထောင်ရင်လည်းမထောင်တော့ဘူးသုံးမျိုးပြောတယ်ဖုံးနေကြတော့ကာယကံနဲ့ဝစီကံပဲပြောတာမနှောကံမပါဘူးအဲ့ဒီမနှောကံကြံလို့လားအပြစ်သိမ့်မယ်ဆိုရင်ကျုပ်တော့ကြံကြီးမှကြံမယ်ဥဒိသိန်တမယာကျုပ်ဆုံးလောင်းတော့ကျုပ်ကြံကြီးမှကြံမယ်ကြံကြီးမှကြံမယ်အဲ့ကြောင့်ဖယားကုတန်တိုင်းကမနှောတော်ရဲ့နတ်ပတ္တိအဲ့ဒါကိုသာထားလိုက်ဥပ္ပခဝေဒနာတာလိလို့ရှင်းပါရမယ်ဥပ္ပခဝေဒနာအကြောင်းလေးအညာမှာဘာပေါ့ဟင်အညာမှာဘာပေါ့ထညက်ပေါ်တာပေါ့ဗျာဖြတ်ပုံမှာဘာပေါ်လဲရေပေါ်တယ်ဒါပဲနော်အညာမှာထညက်ပေါ်တယ်နော်ဒီအညာမှာထညက်ပေါ်ပြီးဘာပေါ်တယ်မဟုတ်တာစပြောရင်ဒါပြတူတရားပြောအညာတော့တမာတော့မှပြောတယ်ဆိုရဲမောင်ရင်မောင်ရင်မောင်ရင်လို့ဟိုကောင်မကြီးကျုပ်ရမ်းမကြီးမဆိုးဘူးလားချုပ်ရမဆိုးဘူးလားတမာစည်းတွေပေါ်တာပေါ့ဗျဒါဥပ္ပခဟောမလို့လားဒီခမပဲဆိုတော့ခါဟောလို့မရတော့ခမထညက်ကလေးယူလိုက်ထညက်ကလေးပူနွန်းနွန်းလေးယူလိုက်ယူထညက်ကလေးကိုနဲနဲလေးဒီအဖုံးနီးပါးလောက်ပြားလိုက်ပြားပြီးတော့မှအဲ့ထဲကိုတမာသီးတကယ်ထဲလိုက်ထဲလိုက်တမာသီးတကယ်ထဲလိုက်တမာသီးထဲလုံးလိုက်မုံလုံးယူပေါ်လုံးလိုက်ပြီးတော့ပါဇက်ကလေးဟာပြစ်ထဲလိုက်ထဲလိုက်ပြီးပြီလားဝေလာဘယ်နှမျိုးရှိသွား
သုံးမျိုးခက်တော့တာပဲပထမတမအထက်ညက်ထက်တမဒီလေးထဲလိုက်ထာထက်ညက်ကလေးဘာစံရှာလေးနဲ့တူလို့ယူယူလာခြူတာပဲလားအဲ့ဒါဘာဝင်နာလဲလာပြီလာပြီပြီးတော့မှအထက်အနဲ့အောင်းနဲ့ဝါချိုက်စမ်းတမဒီဘယ်လိုနေလဲအမလီတမရောမှတော့မပြောနိုင်ပါဘူးခါလီတော့မျက်နှာကိုတွန့်နေသွားတယ်ဘာဝင်နာလို့အဲ့ဒါဝင်နာသုံးမျိုးပေါ့ อุเบกขาวินาฮ้อพี่ล่ะฮ้อพี่นี่พี่ขัดไล่ตาอนงอ่ะดิอะหลุเปล่าไล่ขึ้นน่ะคุณน่ะทัญญะปิดแท้ได้เฉยอ่ะอุเบกขาวินาเว้ยเบลูมาไม่หนีปะทะหาไล่เดี๋ยวจะเล่จีเนี่ยบัดสุแท้ไล่อะหลุเบลูมาไม่หนีได้เฉยอ่ะอุเบกขาวินาเว้ยตึกอภาคะล่ะโชราก็ตีได้ค้าราก็ตีได้โชรินทุกขวินาค้าเห็นทุกขวินาปิดแท้ไล่ได้เฉยอ่ะเบลูมาไม่อะอุเบกขาวินาอภาคับปุงนี่น้องนี่ตื่นไปบ่มั้ย ခင်ဗျာလွဲသွားမှဆိုလို့ဒါတင်ပေးတာပါကာယဥတင်ဝင်ရဖြေအညာပဲပေါ်တယ်တစ်ခါဖြေမရတော့လှုပ်ချလိုက်တာသူလည်းသူသိတာပြောတာလေကြော်ဟောခြင်းကထញ្ញက်နဲ့တမာတိဟောခြင်းတာတစ်ခါလည်းပဲနဲ့သွားဟောတော့အဲ့ဒီမှာဝင်လျှော့တော့မှာနော်မတော်တာလှုပ်ချလိုက်တာသူကအညာမှာဟောရင်လှင်းနေဟောအောက်ပြင်မှာဟောရင်လှင်းနေဟောအောက်ပြင်မှာဟောရင်ငပြောပြင်နေဟောအညာမှာဟောရင်ထမ်းနေဟောသူ့နေရာသူဟောမှာငပြောသွားပြီးတော့
to Kayan Hobare, to let Utenwea to Pi, Dida to Pire to Wendavare, not to Dida to Pia, to a Pesani Jasuro. Taron Kabia Lusa, Imanama Mamo, Children, Mangaya Pesa and Nabja, you Pesa do the Tipin, get Taro, not Taro. Would not Benem you. Alela so Benem you. ပါနေမျိုးအကုန်လုံးဆိုရင်ကိုယ်သက်6မျိုးခက်လိုက်ကြဗျာဘတ်တိန်တာဘတ်တိန်တာဘတ်တိန်တာခြေကူခြေကူကူမူကူပြောက်တာဘတ်တိန်တာကုမပြောက်တာဘတ်တိန်တာကုကူမူကူဒီမှာဘတ်တိန်တာဘတ်တိန်တာဆိုတာပါဠိစကားမြန်မာလို့30နှစ်30နှစ်30နှစ်3လီဘယ်လောက်ပါလိမ့်ဟုတ်တယ်အဲ့ဒါ3မျိုးဆိုတော့ကျွန်းလိုက်တာလေ တကယ်အဲ့ဒီဝိညာဉ်သုံးမျိုးကြာကိုယ်တိုင်ချောပါဝိညာဟောအမှာဟောအမှာတို့တော့နောက်ရဟောပေးမယ်။နည်းနည်းအကျွေးတွေထားခဲ့ရမယ်နော်။မဆမ်းမနေလိမ့်မယ်။ဟိုတော်တော်လေးရိုင်းနေပြီ။မဆမ်းမနေမယ်။ဒီတော့သုံးမျိုးနဲ့ပဲသွားလိုက်။အဲ့ဒီဝိညာဉ်သုံးမျိုးပြစ်ထားရင်ဝိညာဉ်ပစ္စည်းဘာပါလိမ့်။ဖျားရနာကြတော့ဝိညာဉ်ညောတာ။ဘောဓိပင်နဲ့ပယ်လို့ရှုပ်ပလင်မှာဖျားဖြစ်တာလား။ဝိညာဉ
ဘာမှဖြစ်ခင်ကတိတယ်ညာမသိရမှာလားကျုပ်တို့ဖယားဖယားမဖြစ်ခင်ကဘာပါလိမ့်ဘုသူစင်ဘာပါလိမ့်အဲ့ဒီဝဏ္ဏနဲ့တဏ္ဍာရမှာသူကျင့်ကြံကြိုးကိုအားထုတ်တယ်ဒါမက်ပေါ်သွားတော့ဝဏ္ဏနိရောတာဟောယူယူလာတဏ္ဍာတည်သွားတာပဲလားမသိပါဘူးနိရောတော့ဆိုတာဝဏ္ဏနဲ့တဏ္ဍာကြယူယူလာလွတ်မြောက်သွားတာပဲလား ဟုတ်ပြီဒါဒီချမ်းမှတ်ပါဒီလိုမှမဟုတ်ဝဏ္ဏပစ္စည်းကဘာပါလိမ့်ဟုတ်ပြီတဏ္ဍာကြိုကြည့်ကြိုကြည့်တဏ္ဍာကြည့်လိုက်ရင်ဘာဖြစ်တတ်တဏ္ဍာဆိုတာတဏ္ဍာစစ်တရားရှိတယ်ခင်ဗျာဘာလို့ပါလိမ့်ဟုတ်ပြီမျက်ရည်ကြတာဘာလို့ပါလိမ့်အိမ်ကမြည်တယ်ပြန်သတိရတာဘာပါလိမ့်အိတ်ထဲကပတ်စံအိတ်ထဲကတော့စန့်စန့်နေတာဘာလို့ထားပါလိမ့်ဖုံးလေးကန်လိုက်ချော့ရည်လို့တာဘာလို့န
ตุราชิลาภิสรุษิยสวนละมุมะลามาละลามาละตะนากะหินลาไล่ตาตะนาปิสิยาบาบาเลยอุวะรันสรว่ายูละสวนละนาหุบปิอุวะรันปิสิยาบาบาเลยกามะบวะบาบาเลยกามะบวะกามะยูละบวะเวล่ะบวะยูละกามะเวล่ะอุติงเวน กามบาเลยบวบบาโหนเนเนมีอะไรน้องนี่มาห่อมั้ยเนเนตุตึกย้ายตัวมั้ยนี่ตึกย้ายตัวโดยจะก็ซะกาสิเลยโดยจะลั่นท่องตัวออกมั้ยเนาะกามบาบาเลยบวบบาอืมบวบบาบาเลยอะอุติงนี้ผิดล่ะครับตอบีกามบาบาปิสิยาบาบาเลยสะไว้อ่ะนอกสรเล่จิอ่ะเด้เปีย
တို့ဆရာမဆဝန္နဝီလက်ကြည့်တယ်ရှေ့ဖြူဟောမနေနဲ့မင်းမိုးကုတ်မှုတွေဟောတာတဲ့မိုးကုတ်မှုတွေမဟောလက်ကြည့်မင်းပြင်ပေါ်မတက်နဲ့တဲ့ဟိုကဥဓမိတရအပိပြောရတာဒါကြောင့်တို့လက်ကြည့်ပါလေနော်ကျုပ်ဆရာမှားတာကျုပ်ပြောတာပါကာမဝပစ္စည်းကဘာပါလဲဇာတိဆိုတော့သစ္စာဖို့တော့ဘာသစ္စာပါလဲဒုက္ခသစ္စာဇာတိပစ္စည်းကဘာပါလဲသရမဏဆိုတော့သရမဏဖြစ်အောင်သူနောက်ကယူရဇာတိကယူလာအကြောင်းပဲလားဇာတိအကြောင်းဆိုဇာမယူယူလာအကျိုးပဲလားသူတော်ဇာတိကပုဂ္ဂိုလ်လားဓမ္မလားဇာမယူလာပုဂ္ဂိုလ်လားဓမ္မလားမရှင်းဘူးလားမမှန်ဘူးလားဒိဋ္ဌိဖြုတ်ပြီးပြီလားပရိစ္ဆေသမုဟလှည့်ပြီးပြီလားပြီးပြီဒိဋ္ဌိဖြုတ်နေပရိစ္ဆေမှာတရွဲတဲသွားလိုက်တာမှန်ရဲ့လားသူတတ်တလုံမနေနိုင်ဘူးတတ်တလုံမနေအောင်တရွဲတဲသွားလိုက်တာပရိစ္ဆာသုံးပါးနဲ့ဆုံရောဒိဋ္ဌိပြုတ်လဲပါသွားရောဆက်ဝိုင်းတဲ့ခါလှည့်ပြီးသားဖြစ်သွားရောမှန်ရလားကျုပ်ဟောထားတဲ့ကို9000ရောရှိပါတယ်ဟိုတော့ငငယ်ကတော့တော်တော်လေးကျိုးဆဆဟောခဲ့ပါတယ်ကုလည်းကျိုးဆဆဟောပါတယ်ကျိုးဆဆဟောနေပါလမ်းမေးဟောတာထက်မတွေ့နဲ့လမ်းမေးကလမ်းမေးလို့ဟောတာလမ်းမေးဟောတာပတ်ဆံရအောင်ဟောတာထက်မတွေ့နဲ့တို့ကြိုက်ပြီးရောဟုတ်မဟုတ်ဟောချင်တာတခါကြီးခန္ဓာ9ပါးတော့ဖြစ်သွားသည်ကိုပစံရပြီးရောလေငငယ်ဟောခဲ့တာပါခုကြီးသွားမှမလုတော့ပါဒါမိုးကုတ်မှုဆိုတာမူပြတ်မှလည်းကြောက်ရသေးတယ်နော်ဒိဋ္ဌိဖြုတ်ပြီးပြီလားဖြုတ်ပြီးပါဘူးပရိစ္ဆေ3ပါးလှည့်ပြီးပြီလားဖြုတ်ပြီးပါဘူးသုံးနှစ်ပါးဘာဟောမလဲပညာပရမဟောမယ်ဟုတ်တယ်ဥတ္တမေမောသေးတယ်တောက်လိုက်ဦးမယ်ဘာလေးတော့ဥတ္တဝင်ဘာလေးတော့ยีบาพยองฝรั่งโอยีนุ้ยกั่วบาบาเลยยีนุ้ยกั่วอะมันมั่นล่ะมั่นล่ะปัญญานี่แหละยีนุ้ยกั่วบ่ตลอดดีบักก็ไคนี้โห่ไหนจิได้ยูยูล่ะมามาลีเว้ยล่ะมามาลีสรุปตู้ซ้อกินเนี่ยยูยูล่ะยุคเตียเว้ยล่ะไม่ได้ครับเอ้ตมุฎิเนกยีนุ้ยกั่วปรมัตตเนกยุคเตียดีแต่ชี้อ่องเปาะมั้ยกูเตียฮอดอ่ะเบ้พ่องนี่โดစောင်းအောင်ပြောပါလေဖြတ်တော့ပါဦးမယ်ဒေါက်တာရွှေမန်းဥသူရိယဆက်တော်ရရပြောမကြွားဘူးကိုရတာကိုပြောတာရှင်းရှင်းလားသဘောပါလားအဲ့ဒါယူလာပြညတ်ပဲလားတကယ်တမ်းကျွတ်လို့နိဗ္ဗာန်သွားတဲ့ခီမှာရွှေမန်းဥသူရိယရှိလားမရှိပါဘူးယူယူလာရုပ်နဲ့နာမဲလားဟုတ်ပြီရုပ်နဲ့နာမဲဆိုတာယူယူလာပရမတ်ပဲလားရှင်မန်းသူတည်းဒေါက်တာရှင်မန်းသူတည်းရပြီတော့ယူယူလာပြညတ်ပဲလားအဲ့ဒီနှစ်ခုဘယ်ဟာမှန်တယ်လဲနှစ်ခုလုံးမှန်တယ်ဘယ်ဟာမှန်တယ်လဲပြညတ်အနေတော့ဒေါက်တာရှင်မန်းသူတည်းရဒွိအက်ကဟုတ်ပြီပရမတ္တအနေရတော့ရုံနဲ့နာတရားနာကြပြီတရားထိုင်ကြဆိုပြညတ်ဥသာပေးရမှာလားပရမတ်ဥသာပေးရမှာလားဈေးရတော့ပြီးဝယ်တဲ့ခါကျတော့ပြညတ်ဥသာပေးရမှာပရမတ်ဥသာပေးရမှာလားပြညတ်ဥသာပေးရမှာဒီဘက်ကြည့်လိုက်တော့ယူယူလာဘူးစီပဲလားဒီဘက်ကြည့်ရင်ယူလာတခွားစီပဲလားဒီဘက်ကြည့်တော့ယူယူလာရုံးမတီစီပဲလားအဲ့ဒီလိုမှအမယ်ပညာအနေနဲ့မခွာဘဲနဲ့ဒီယုတ်တရားကဒီယုတ်တရားချက်ဒီယုတ်တရားကဒီယုတ်ဆိုတော့ဈေးတရားပြောမှကြည်စမ်းမင်းကြောင့်တရားထိုင်ပြီးတော့ဒီကောင်မပေါ်ကြောင်ကြောင်ဖြစ်သွားပြီမထိုင်ရဘူးလာတော့ကိုအယူမကြီးလို့ပြောမှာတော့မွေးတဲ့ဟာဟိုက်ဘူးစီဘလောက်လဲမေးလိုက်စမ်းပါဟာဒီတခွိုင်းဘလောက်မေးအဲ့လိုမမေးမနဲ့ဟောဒီယုတ်တရားဟောဒီယုတ်တရားတဲ့ထက်ဟောဒီယုတ်တရားဟဲ့ယုတ်တဲ့ထက်ဒီပြီဒီကောင်မခေါဖြစ်လာပြီအေကံတော့ဒိဗ္ဗာမုံမုံငါရစာကြီးဖြစ်တာဖြစ်ရမယ်အမုံငါမဟုတ်ညက်ညက်နေရာကြံ့ရည်တွေမတရားတောက်တာလို့ဒီလိုလဲလာရင်လာမယ်ဟုတ်တယ်မလားအဲ့တော့သူ့နေရာနဲ့သူသုံးမှဖြစ်မယ်ဆိုတာမှန်မှန်မှန်ပါဘုရားခုပလင်မောပဲဖုံးရောက်အဲ့ဒါယိုယိုလာပြညတ်ပဲလားမှားသလားမှန်သလားအသားမဲ့သလားဖြူသလားမှန်ပါဘူးဟုတ်ပြီမဲ့သလားပြုံးသလားအဲ့ဒီအရာကြီးအလုံးအကုန်ပြညတ်နဲ့ပြောနေတာမှန်ရဲ့လားမှန်ပါဘူးမှားသလားမှန်သလားမှန်ပါဘူးပြညတ်နေမှန်တယ်ပရမတ္တအနေကဘာတစ်ခုမှမမရှိဘဲနဲ့တကားဖြူလာမဲ့တာလည်းမရှိဘူးလေရုပ်နဲ့နာမည်ရှိတာပဲပိန်နာဝတာမရှိဘူးဥတ္တဝင်းတို့လိုလူစင်မမီပိန်မင်းသေးသေးပူလေဒါအရက်သေးပြောရင်ပြောမှာပေါ့ပရမတ်ကတော့မလီသူတိုင်းမနာပြောသူကရုံးတုံနာတာအဝတ်ပဲခွာတယ်ပြောမှာပေါ့ဘလို့ပြော
ปรมัตถ์เนี่ยเกี่ยวตูได้บาเลยสอยุคเตียนันเนี่ยมันมั่นมุล่ะมั่นครับตู่ไหนหนามบ่บ่ปู่โลปู่จองပြောတာပါအဲ့ဒါအသားမဲမကြိုက်ဘူးပြောတယ်မျက်လုံးမဲမကြိုက်ဘူးပြောတယ်ကိုမဲလို့မဲတယ်ပြောတာပဲဖြူလို့ဖြူတာပညာနေရာမမှန်ဘူးလားမှန်ပါဗျာရှင်းတယ်နော်သို့တော့တကယ်တရားနာကြပြီတကယ်တရားထိုင်ကြပြီဆိုပညာဥသာပြပါမတ်ဥသာမြန်နားရကျင်တဲ့ကြိုက်တဲ့ခဲတဲ့တောင်းတဲ့တင်းတဲ့ရိုးရိုးရော့ရ
belu kaita le belu yada lelu pan mata nebe dundu nyasin tuyado me sura mamma kalula nyalula eri luma muwe nauma sobio kane tosanu china tobi duona ne piano me ne toye ne piano ra tumla wu tumla wu de toye ne piano ra ukuroma bawau pinya pan mama yosi ne maela pinya pan ma yoba ye teatang ne yogi padu ne lue mawale Nibbana Loma, Namashivana, Nana, Eddie, Dati Mishida, Nibba, Mimalan et al. Minyama Mitya Tango, Dati Dana Tangida, Goro, Pedro. Don't let hope, Pay Valley. But you are Lemakana Valley. Pachilu Valley. Pinya Brahma Yoga, Lo, Bavale. Pachilu Yo. Hoy Honishima Bilu. Have Pachilu Yo. How did that? You don't know that. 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 You don't Naba Abi Boy, Benaba Bali. Whoever told Dom Tommy. Naba Abi, Benaba Bali. Now we're going to tell Benaba Bali. Tongue lobby, Tongue lobby, no? Did you kiss on it, but that was that talent? Tikisa lame, Tilu lame, Tilu lame. Tilu lobby, Tilu lame, Tilu lobby, Tilu lame, Tilu lobby, Tilu lame. Who are data? Who are data? No? ตะตะอะตะกี้ก็มาท่องได้หยอดบ่เนาะอะยีเด้ตรุอ่ะละกันนี่ตีนี่ดาบ่จูตีนี่ดาบ่ตรุอ่ะตั้วตรุอ่ะยินตั้วไปบ่เลยตะเวียนละเวียนลุกจองงาတော့မလုပ်เยဘူးလုံးဝမလုပ်เยဘူးဟိုနေ့อ่ะနေပြီးတော့ပင်ရှင်ဘုရားဘဒုမမညာပါနဲ့ဟောပါဘုရားတဲ့ဟောလို့လားလို့ဟုတ်တယ်ဘုရားလူကလည်းဘာလဲဆက်နေရအောင်ရှင်ဆက်နေရအောင်ရှင်ဆုံးကျွတ်တစ်ခုဆက်နေရအောင်မဆိုးပါဘူး ဖုန်းငါပါပြင်တပတ်ဆယ်သိန်းနေပတ်စံကြီးရတော့မြင်းမြက်ကလေးမဆိုးသို့တော်ရဒီပတ်စံကြီးငါထောင်ကြတော့မယ်တူတယ်ကဲတခါကြီးတို့ရေးတခါကြီးတို့သွားတရားလာတရားရှိတယ်ကျုပ်ကလည်းအသက်ရွယ်လေးရတော့ဟောတရားရှိတယ်ဟိုလိုဒီလိုဟောပြီးကဲတခါကြီးရေးစချာပါသူမြန်မြန်ပြီးမှဒီစကွင်းကလွတ်ပါလေမြန်မြန်ပြီးတော့ရေးကြည့်တယ်ဟုတ်တယ်စာတိဖို့နဲ့အထာတိဖို့ရေးစာတတ်ဖို့နဲ့အထာတတ်ဖို့ရေးကြည့်တယ်န
အပေါ်စုတော်ကအပေါ်ဖောက်တယ်ဘီးဖောက်တာအဲ့တဲရမျိုးလို့မရတော့သူအစာစားပြီးတေသွားတာအဲအဲ့လိုပါပဲပတ်စာမဲ့ပြီးသွားမဟုတ်နဲ့တေသွားမယ်ရှင်းလားဟဲ့သဘောပေါက်လားပေါက်ပါပြီပေါက်ရင်ပြီးရောဘယ်နာမပြီးသွားပြီလဲခင်ဗျားတို့ထောင်းတာဘယ်နာမပြီးသွားပြီလဲနောက်နှစ်ပတ်ဟောသိမဟောသိခင်ဗျားဝါလူတဲမုံမြမကပွင့်နေဖရားတိုင်းဖရားတိုင်းဟာတန်ဝေကညာမရပဲပွင့်တာလားတန်ဝေကညာရပြီးမှပွင့်တာလားเอกันตบก็ตมัยอาคไนตะกวาตุลกะทัฐาရှင်တော်မြတ်ဖရာသည်ဇေတဝနေဇေတဝန်ကြောင်းတော်ကြီး၌ဟူရသည်တရင်သုံးစောင်းပြောနေတော်မူသောအခါကာလตมัยယေယနာဘိခဝေကာမေတတ္တလလိတာဘိခဝေတံ္ဍရာဘိလာမိယေကိုမျောတွဲကြောက်ကြအိုပါရမီရှင်ပေါင်းသူတော်ကောင်းတို့ယေယနာမြန်သောအဖြင့်တတ္တတ္တဝါတို့သည်ကာမေသူလောကီအာ
young come who no name Lali Dam Willie or Jacoby Chitaro Chitaro Naviashin Kurom Yadiro, my Padio Yamahula Rabakwe, Shimayaruka, Ikatena, Ikabata Tatisati of the Navy Tatana, Eima, Maye Kona, Beijing, Yanjoko, Atomira, Naviashin Kurom Yadi, Madame Chichure, Ruchu to Hoget Yogere, Sito and Chango Yumania Savia, and Kurom Yadi no Kurom Sehula. Now, what you do, you are a horrid damn made or come on to get to my way. Never my little room, never my dear in Naroma, Tiroma, in Yantadam, Matin Shari, Handavaga, Malava, Pia, Lunadiama, Tatawa, Ukai, Purito, Tonga, Totashin, Omia, Pia, Pia, the Vidoro, Amada, Manyanga, Nuare, Shemia, Numanga, Yamataje, but what in Yava, Chile, Shemia, Chicade, Poangaya, Dega. Tapiro ruku tanah tapi dia kunci petanah rumah lu macam hula. Payah berkali mana turu berkali mana. Biar cerai de. Payah sih kurang jadi cingin lagi de. Biar dia hawa kau mule. Tunggu deh punya alung alung pokuriha. Kau tengah ni aku pilihan ni de. Sura mama hula. Baca pilihan. But he and now, once I eat young Takari, the Pizuare, Takari, Kato, the Guare, Takari, Imadiovu, and yet be Luanis, Mamula, Edinor Piashinga, Numa, Naya, Yema, the Jay, Numa, Naya, Piashin, Gurum Yaji, Upeke, Poa little Kumhola, Diluque, Nadi, the Chingoka, Gala, Tamayaruma, Numa, Naya, Panita, Yung Lipike, Jurupia, Papike. Panita sura Pali Yamalu Yuyu Lapinyashi Vela. Yongle sura Bayata. Yong sura Tamasara Lanyasara. Tura Tobi Jangi Dime Timon. Tambo let you mamma do you. That is how she does. They sound savage. Sama, Numa Bala Bali. Jodo Paya Chikera. Come out who don't hit up at the young Pitamati. Yazo Apimoni. Do you feel like Yavia? Do Pikere, Boali, Taku, Temira, Numa, Naya, Yongadi, Yomim Pikere. But in now, one day, Jong, Nan, you go Mamadi, the zoo, Yongle, Dumishula. The Gamada, the Wazali, Yongi, to the Bali, Yura Bali. And Yomalim, the two daddy, Dumishula. And to the Mida, Dushida, eh? Gamada, the Wazari, the Shida, and I do Pikere, where? Nada Sari, Abianjanga, Sali, Chichi, Labido, and Nadari, the Mi, Jude. Dilo dilo ni ni lo pi ni, seni lo tuan ni macam mu, ni macam lo ngan seni tu apa siapa macam tu ngan tuan ni terjang tu siapa, ni saya kau ni yang tu bilah, hari cing baju ni tuan tu itu dia orang kau ni tuan tu lah, dia orang hari cing kau pi ni hari cing, dia orang sura tuan belum macam kau ni macam mu, ha, ada orang kau baca le sana macam yang tu, eh, ngan lo sama pi me, langgi lagi de, langgi lagi de. Yoyom ya lomba u ayam mula ya lomba mula ya tahu mula langgi lagi dah, ah, langgi lagi dah. Konsara pasal mula langgi lagi, ye, ne langgi lagi, ha, ngalor sahrom ya, ngasam ya, sebab ni. Yang awal tu dia sanggih, hello, cisa, hokong cisa, muma mamu, hokong ngaji na muma mamu ngalor sahrom ya, di kau yogin dia, di kau yubaga, di sini dia ngati dia, kami ada sanggih ramu no, di kau. Dikang jauh ni ada ni dia jauh juga dia tu cipah tu ni nak kuah ni nak jodoh ni cah atau ada melayang kuah kuah melayu atau ada melayang cisa ni lom ada piyang ngaruh sarom eh, kalau sam lu cang ni dah jodoh payah lau jauh melayan sam memang tu dia ke di ni yang ngadi lom ni lom doh ngadi tadi tu milih si dia. Kamu tak terwasa, ngaji dua lalu mesti tahu. Kita dua yang keliru itu kaya yang lima, tu pisang ni ya, biang biang biang. Aido, hukum ada lain. Tu neng ane, alian ane matu, ngaji usah bibi matu me. Ngaga mati neng ya sakama, tua ngaku lalu mami, nak tak salu yale. Ngaji jauh alio tu, aido ngah asih tu, kau asih tu, bibi mabe suruh. Panang ni, ni dah terbalik jauh jauh payah long pi lah. Naga kui lah, lagi dah macam mana lagi deh, lagi pi, lagi dah nyong saya jauh tuan. Nyong saya nyong amat dama wuih deh, amat dama wuih deh kajianu. Eh, ngadi dah ni lu maya wuih deh. Kesakan ni, aduh aku itu lagi. Heh, dah kesakan ni,
ဟိုလောကုတ္တရာကတော့အလုံးမပွားဘူးအရှင်ယူလိုက်တာလောကီကတော့ကြီးသွန်းလိုက်တယ်ငါဟဲ့ယုံမင်းဆိုခုံလိုက်တာလွှားဆိုဘက်ကန်းရောက်သွားသူခုံပြီးတာရှိသေးရဲ့နောက်ကခွေရရောက်လာခွေရအယောခွေရစိတ်ပြက်သွားတယ်ငါအဝစားမလားအောင်မရတယ်ကွာငါရရင်စားမယ်ကွာမရမစားဘူးငါလိုက်လာတယ်ကွာအခုမရတော့ဟိုကောင်ပြေးပြီအဲ့ဒီတော့မှကျွတ်တို့ဖယားလောင်းယုံမင်းကပြောတယ်ကိုခွေးဘူးကိုခွေးနဲ့ဒီတော့ခွေးဘူးပါတင်းခံနော်ကိုခွေးဘူးကိုခွေးနဲ့ခမရကျုပ်ကိုဘယ်တော့မှမမိဘူးဘာဖြစ်လို့မမိလဲဆိုတော့ခမရကမှီစားမယ်မမိမစားဘူးဆိုပြီးတော့ခမရပြေးတာကမပြေးချင်ပြေးချင်ပြေးတာကျုပ်ကမိသွားရင်သေမှာတဲ့အဲ့ဒါကျုပ်ကမနာကျုပ်တွေးရမိသွားရင်သေမှာလို့တွေးတဲ့အတွက်ကျုပ်ကအားကုန်မိကုန်ပြေးတယ်ခမရနဲ့ကျုပ်နဲ့အတွေးမတူတဲ့အတွက်အပြေးမတူပါဘူးအပြေးမတူတဲ့အတွက်ခမရအန်နေကကျုပ်လွတ်ပါတယ်နာခမရဒီဘဝမှာဘယ်တော့မှမမိဘူးလေကျုပ်ခမရဝင်းနေမှာမတော်တာတွေ့ရစောက်ကြံကျုပ်ကတေးမှာကြောက်ပြီးတာအဲခမရရတရားထိုင်တဲ့ပုံကိုလေဒီကြရင်အတွေးမှားရင်အပြေးမှားရင်တော့မဟန်ဘူးအတွေးမတူရင်အပြေးတူပါမလားမတူဘူးနာခမရတို့ဘာပြေးပြေးမလဲလာပြီလာပြီလာဥပမာပြောတဲ့နေရာမှာဟတ်ထီအောင်ပြောရတာဘာပြေးပြေးမလဲတိုင်မီလိုက်ရက်ခတ်လိုက်ဆိုရင်ဘာပြေးပြေးဟာပဲဒါပဲနူးရမရမကောက်ကိုရက်ခတ်တယ်နူးရမလွန်သွားပြီနူးရမတိုက်မှုကကိုမီးနေတယ်အကိုလွန်သွားပြီပုပ်ကမပါဘူးနော်အတွေးမတူရင်အပြင်းမတူရင်သူယုံမှီရမလားမမီးတော့သူယူယူလာငတ်တာပဲလားဟုတ်ပြီကျုပ်တို့ဖះလောက်ယုံမင်းရတော့ငါမီးရင်သေမာဆိုတဲ့အတွေးနဲ့တအားပြေးတယ်ခမရတို့လည်းအဲ့ဒီလိုဖះလောင်းယုံမင်းပြေးတယ်လို့မရရင်မနေမရောက်ချင်မနေကြိုးစားလိုက်တော့မလေအယိုရေကြီးအေးခံကအရှိဖြစ်ပြအတိမနဲ့ရုပ်နာနှစ်ခုကိုညံတစ်ခုနဲ့ကြည့်ပြီးတော့မရရင်မနေမရောက်ချင်မနေငါကြိုးစားမယ်မရရောက်ကြိုးစားမယ်လို့ဗာပြေးပြေးရမှာပါလေမနာကြည့်နာကြည့်နိုင်လူများရောက်တော့ကိုကဟိုမှာရှိသေးတယ်ငါကတော့ကိုကကျင်နေကျင်ကြီးအစိုးရလောက်ထားပါလားသူလာတဲ့အချိန်နဲ့ပြန်တဲ့အချိန်နိုင်ရွက်ပဲရှိတော့နေဗာပြေးပြေးနေရမှာရိုင်းလာလားခွေပြပြင်းခွေစားပါမလားစားပါအဲ့ဒီလိုဖော်ကြီးဖော်ရဲလုံနေလို့ချင်းခမရလူချင်းနဲ့နေပါရပါမလားဒါပဲဥပမာပေးနေမှာဟတ်ထီအောင်ပေးတာမင်းနဲ့ရည်လက်ဒီလက်ပတ်လုပ်ပြီးစကားပြောနေဒေါက်တာရွှေမန်းသူကဟောတယ်နော်မင်းရိတ်တာလာပြီးခွေပြင်းနေတယ်တယောက်တယောက်တတိပေးရမှာအဲ့ဒီတော့မှကိုယ်ငဲ့ပြီးတရားထိုင်ဟောကိုယ်လက်ကဲတရားကြတဲ့သူနေပါရရောဒီခွေပြပြကြောင်ဖြစ်ခွေအဲ့ရပြီးရဆိုရင်တတ်နိုင်ရှင်းရရှင်းလားခွေးဖြည့်အကြောင်းဖြည့်ရက်ပဲခတ်မယ်ဆိုတော့တတ်နိုင်ဘူးခွေးဖြည့်အကြောင်းဖြည့်ဖုံးဖုံးမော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 နေငါဘက်ကရေတောက်တာဘာဖြစ်တော့ဖုံးရဟောတယ်ပြောမောကသူကရေရေတောက်ပြန်ဘာပြေးပြေးဒီအာယုံပြူရမှာရေတောက်တာရေမကြည့်ပါဘူးဟိုဘတ်တော်တို့ခြင်ဝင်သွားရင်တော့ထားပါလိမ့်သို့သော်ကို့အတွက်အမြည်ရတာပေါ့သူမလာဝင်နဲ့မျိုးရချလိုက်နော်နာတမင်ကလိုက်ဖန်နေရမှာကို့အမြည်ရတာပေါ့ရှင်းလားအတွဲမတွင်သိမိပါဆန်လန်းကြီးကအမတန်မတူဘူးလားတူတူလေးဝတ္ထုကြောင့်နေတူတူလေးထုတ်လိုက်တာဒါတူတူလေးထုတ်တော့ညာလေနော်58ခုနှစ်ကမိုးကုတ်ဆရာတော်ဘုရားကြီးကဒီဇာကြောင့်လေးကိုထုတ်ထားတာရှိပါလေဇာလန်းကိုပြန်ကြည့်လိုက်တော့ထုတ်ထားတော့အဲ तू ကတော့သိမကျုံနေတောင်တူရှင်ပါသေးတယ်တူရှင်ပါသေးတယ်အားလုံးကပြောဂီးဆိုင်ပြီးပြေးလို့ဆိုရအကြောင်းလေးပဲတော့ပြောကျောက်ကတော့သူ့တော့ပညာလည်းမရှိပညာလည်းမရှိရအခါကြတော့ဖိမိနေနေနဲ့ဟိုတွက်ကဒီတွက်ကနဲ့ညူရမောင်းခုတ်လို့မှမရောက်သိရင်ဒီယောဂီဘာဖြစ်နေတာပါလိမ့်သူတို့နာမှာသူတို့မဖြေတော့ကြည့်ပါဒီကလူကြီးဘုနာရေတွေပက်လဲလာဘူးမဖြေတော့သူနာပါမယ်အမှားတော့နာနာမနာနာပြောရမှာဖိအားကောင်းလေကာအားကောင်းလေနော်တဖက်ကိုစိတ်မနာမချင်ဒီမရမပြတ်ဘူးတဖက်ကိုနာရင်အဲ့မရပြတ်ရောအဲဥပမာပြောတာပါခမရဖြတ်ခိုင်းတာမဟုတ်ပါဘူးတရားဒီကပြန်မရနဲ့ခွာနေဦးမယ်နော်နာတေချာမှတ်ပါအဲ့တော့တွေးလာတာကငါရရင်စားမယ်တဲ့မရရင်မစားဘူးဆိုမပြေးချင်ပြေးချင်ပြီးဒီကောင်ဘယ်တော့မမီဘယ်တော့မှမမီဘူးမီရဲ့လားအဲ့ဒီတော့မှကျွတ်တို့ဖယားလောင်းဟိုဘကန်ကပြောတယ်မင်းဒီတသက်မဟုတ်ဘယ်တော့မှငါ့ကိုမမီဘူးတဲ့မင်းကမင်းမနာအတွင်းအမနာအတွေးမင်းနဲ့ငါနဲ့တွေးပုံရအတွေးမှားတဲ့အတွက်မင်းအပြေးမှားနေတယ်ငါကအတွေးမှန်တဲ့အတွက်အပြေးတန်နေတယ်တဲ့ငါဒီလိုမှမပြေးအစခါတော့မှာတဲ့ငါတေးရမှာတဲ့မင်းကအစာလောက်ပဲရှိတယ်တဲ့အဲ့တော့အကြောင်းကျုံလာတဲ့အခါမှာအတွေးမှန်မှာအပြေးမှန်
တွင်းမရင်စကလုံးတစ်ထောင်မတင်တာနှလုံးနဲ့ပြီးအောင်ဟောနေရနော်ဆရာဒါဒီဒီစကလုံးကနောက်ထပ်လေဇေရနာမဆရာချစ်ရဟောကွက်ဒီဟောကခရီးရနှစ်သူနှလုံးတလုံးနဲ့ပြီးဟောတာဒီဆရာကြီးကသူတရားနဲ့နှစ်နှစ်မှသိသွားတယ်နော်အတွင်းမရင်နော်ဟုတ်ပြီအပြည့်မရင်အတွင်းမရင်နော်ဒါနိဗ္ဗာန်လို့ရင်ဘယ်လိုလုပ်ရမလဲအတွင်းမရမယ်အပြည့်မှန်ရမယ်နှိပ်ပါမလို့ချင်းရင်ဆရာတော်ဥဒိဝင်ပြောတဲ့စကားရှင်းလေးပါတဏှာကြီးထိုင်ပြီးတော့ပိုးထိုင်နေဆိုကျုပ်ဘယ်လိုဝင်သားမှမသိပါထိုင်ကြပါကြိုးစားကြပါခမည်းတော်လည်းကြံ့ပါတော့ကျုံလည်းကြံ့ပါတော့နာဟောလာတဲ့ခုပုဂ္ဂိုလ်ကြီးကလည်းအသက်ကကြီးလာပြီသူကသူနေရင်လုံးနေနေတာအဲဒီကျုံတဲ့ခါမှာကြိုးစားထိုင်မှာ तू မပြောဘူးလားပြောပါဘူးအဲ့ဒါယူလာအတွင်းမှန်လို့ပဲလားအတွင်းမှန်ယူယူလာအပြည့်မှန်ပါပဲအတွင်းမှရင်အတွင်းမအပြည့်မတာဘယ်သူပါလိမ့်နှလုံးနဲ့နှလုံးနဲ့အတွင်းမအပြည့်မတာဘယ်သူပါလိမ့်အဲ့တော့ခွင့်စော်သူတပွားမငတ်ဘူးလားခမည်းတော်ကြိုးကြတော့အတွင်းမအပြည့်မရင်ဘာရမှာပါလိမ့်နောက်ဒုက္ခဆက်လိုက်မယ်မမှန်ဘူးလားဟုတ်ပြီအတွင်းမအပြည့်မရင်ဘယ်ရောက်မှာပါလိမ့်အကျင့်မှာနိဗ္ဗာန်ရောက်မယ်တတော်အနေမှာဖရာအလုံးသူအနေရမလွတ်ဘူးလားအဲ့ဒါနုမာငါးရာရင့်မာတစ်ချိတ်ဖះရှင်ကိုရမေသူနုစင်ကဖြစ်ခဲ့တဲ့အကြောင်းလေးကိုဟောတာပါမှန်ရောမမှန်ဘူးလားမှန်ပါဘူးရဟောတာလားဖြစ်စင်ငိုက်ပဲလားဖြစ်စင်ငိုက်ပါဘူးဒီကျုပ်တို့မဟုတ်ကဝိပဿနာမှာဇာကြောင်းကလည်းနှစ်ခုမထည့်ရဘူးကျုပ်တို့နောက်ကလူကြီးရမယ်တစ်ခုထည့်မယ်တစ်ခုမှလည်းတူတူလေးနဲ့မိမိလေးဖြစ်ရမယ်အခုမတူဘူးလားတူပါဘူး3မိနစ်ကြာတော့မတူဘူးလားတူပါဘူးတူကြတော့အမတန်နဲ့မမိဘူးလားမှန်ပါဘူးဘာမှမပြောနဲ့မေတော်တို့တယောက်တော့ဖိနေလို့နေညာရှင်မောင်သူရဟောတယ်နော်နင်အတွေးမာနေတယ်နင်အပြေးမာနေတယ်ဒီလောက်ပဲသင်ပြီလားနာအေးအတွေးမှန်နဲ့အပြေးမှန်နဲ့ဆိုတာကြကြနာအလုတ်ကိုတိကြလို့ပြောယူယူလားအတွေးမှန်တာပဲလားမှန်ပါဘူးနိဗ္ဗာန်ရောက်ဖို့ယူယူလားအပြေးမှန်တာပဲလားမှန်ပါဘူးအတွေးမှန်ရင်အတွေးမှန်ရင်မှန်ပါဘူးမြတ်မြတ်များသေးလားမမြားဘူးထက်ထက်ဟောနေတာမှတ်မိအောင်လို့သိစကလုံးတွေအများကြီးမထပ်မိလို့ရှိရင်မမှတ်မိလို့ရှိရင်အပေါ်ပဲမှန်ရဲ့လားတရားလည်းတူရမယ်ဟင်းရလည်းချိုးရမယ်လို့လောကစကားမပြောဘူးလားကျုပ်ကငူးနဲ့ဟောနေတော့တရားကလည်းမှန်ကန်ရမယ်အချိန်ရစီရမယ်ဆိုမရှိဘူးလားဘယ်နံပါတ်ပါလဲအဲ့ဒါချစ်သားတို့ချစ်သားတို့မိမနာရရင့်မတဲ့ချိန်ငါဖယားရှင်ကိုတော်မြတ်ကြီးယုံမင်းဖြစ်စဉ်ကအဲ့ဒီလိုအဖြစ်မျိုးနဲ့ကျုံခဲ့ပါတယ်ကွယ်မင်းတို့တွေငါဖယားရှင်ကိုတော်မြတ်ကြီးအတွင်းမှန်လို့အပြည့်မှန်တဲ့အတွေ့သုံးလောကထွတ်တာရှင်တော်မြတ်ဖယားရဲ့လို့လူနာပြန်မှာတတဝဥခိုက်ဖူးလိုက်တော့ဖယားဖြစ်လာပါတယ်မင်းတို့လည်းကိုစီကိုငှအတွင်းမှန်ပြီးအပြည့်မှန်အောင်ကြိုးစားပါလို့ဖယားရှင်ကိုတော်မဟုတ်လားသာသနာ့ဘောင်2500ကျော်ကဟောခဲ့တဲ့ကျမ်းကပါဠိဗိဒကရှိနေတာကိုယနေ့အားလုံးသာသနာမှာထပ်ဆောင်နေတဲ့ဆရာတော်များကအင်အားရှိသလောက်သူခွင့်အားရှိသောယောဂီတို့အတိပြီးတော့အေးအတွေ့တွေလည်းမှန်ပါသေးအပြည့်တွေလည်းမှန်ပါသေးအတွေ့တွေလည်းမမှားပါသေးနဲ့အပြည့်တွေလည်းမမှားပါသေးနဲ့လို့တိတ်ပြီးတတိပိပိတကာလဖြစ်ပြက်ကဘာသေးစာရှုတဲ့ညာကဘာသေးစာတဏှာဥရံကာမဝါသုံးဘွဲ့သေးတာကဘာသေစာအတွင်းမှလို့အပြည့်မှန်ပြီးတော့အနယ်လွတ်ပြီးတော့ကျမ်းမှချမ်းသာမှုရသွားတာဘာသေစာသစ္စာလေးပါဆိုင်ပြီလားသစ္စာလေးပါလဲဆိုင်ပြီဟောလို့ကောင်း나이စီတော်ကြအောင်စု